အများပြည်သူတွေကိုအသိပညာနဲ့ဗဟုသုတတွေရရှိစေဖို့ရည်ရွယ်ပြီးတော့ခြေသားရိုက်ကူးထုတ်လင်းချက်တွေအားလုံးဟာ public service announcement ဖြစ်ပါတယ် social media follower တန်း60ကျော်ရှိပြီး website ပရိသတ်လစဉ်9သိန်းကျော်ရှိတဲ့တရင်ဌာနကြီး30ကျော်ရဲ့စုပေါင်းအားနဲ့ပြည်သူတွေအတွက်အရေးကြီးတဲ့အသိပညာဗဟုသုတတွေကိုတောင်းတန်းပြေမမကျန်ဘာသာစကားမျိုးစုံနဲ့အရောက်ဖြန့်ဝေပေးနိုင်ပါပြီ။ပြည်သူထံအမြန်ဆုံးပေးခြင်းတဲ့သတင်းစကားတွေကိုဆောင်းပါ၊ရုပ်သံ၊ infographic, motion graphic, pocket စတဲ့တင်ဆက်မှုပုံစံမျိုးစုံနဲ့တိတတ်အသီးသီးအလွန်အသီးသီးကပြည်သူတွေထံကိုဒီကြပေါက်ရှောင်နိုင်ဖို့အားမခံပါနဲ့။သတင်းဌာနကြီးတွေနဲ့ပူးပေါင်းပြီးတော့ public service announcement တွေထုတ်လုပ်ခြင်းကပိုပြီးထီရောက်ပြန့်နှံ့မှုရှိစေသလိုတနည်းအားဖြင့်လွတ်လပ်သောသတင်းမီဒီယာများရှင်သန်ရက်တည်ရေးအတွက်အားပြည့်ထောက်ပံ့မှုပေးရလဲရောက်ပါတယ်။ PSA Media Task Force နဲ့ဆက်သွယ်ဆောင်ရွက်ချက်နဲ့ဆိုရင်တော့ပေါ်ပြပါ Telegram Channel နဲ့ Email တို့ကိုဆက်သွယ်နိုင်ပါတယ်။